နာသနာတော်နှစ် Dhamma Pusa to Dhamma Thaveen Khanna Nai Kwellandu Jesu Shin Mipa Mya Mipa Napa Pshichati Uba Inswan Dosomyan Ne Agoji Dauda Aungtong Agonge Uten Swan Domo Mucho Uso Naino A Jesu Be Yango Myo Thami Pshitu Dauda Nini E Maunama dezuro e amada dana, damada na apshipshi, hoja ado. Dana simbwa, so diyamya, jaun diyadi danado. Diginiya damadavi inkanago, shivono da kinshinam yapiai. Magruna gongo, ayumbu gadi jufeso ado. One and a banama adida gadhago yusu puzo jimshin sati nyaya aung. Yoga bhagodi hibiya bhamiyan kalangarondo dido karani. Kirangendo loga hidaya nato namo ma garuni gada dada. Yonato viniya myazwa dadawa I. Chanda si ba lula daunda gomba unka devi nata minya jinshino mya payadi gaba godi hibi gri gaba ye dwe din cha dofi nole abe miya ye dwe dain da phobya jinga maswan nai mado kalali adin che dini gaba si jado kalabalo Loga hidaya dada loga I ju siwa loga. Adi doge rani osa ade chile inga. Midraji madami dan in the tazani sonyi hu. Jadita wenga de su long kayeno murogo. Grondo biyabsi and yidan jugo adodo muyadi pibi. Kiran lechim yellow at the song, lay in the low, say one guru, e be man yendo. Kedavo dana jimpamya, swa yodo mugaya, shalivi. Mahagaruni gada the dewamya, yen we dagedu dana chikima, gruna, shimjedo mudo. Dada nata the winiamya, swa the doai. Chanda si ba lola daunda gombaunka devi nata minya tushino mya paya ah namo yu di byong byong mangulio vi kro yu ju shi kujindi adu be wedu sinzi medvi pshipa si dedi Dana Simpwa Sudiyamya. Yasavya Hojare Soma Didana Rorirema. Dana Sure Sagaloha. To a Sajadia Hore Chinga Saviro. Pashire Sagalumpshit. Yayan Dana Pondu Puika. Pawagu Shisira Leve. Dana Webshit. No. Dana Sura Sagalung Ye. Sagalunga Pobyare, Tibe Gu Pobyame Sui. Tatha Di, Brita the Di, Dana Lu, Punsu Che, Dime. Salam Mutte Mugu, Dana Lu Kora. Bariu Salam Mutte Nida Dosui. Duria. Lujin the Ari Salam Mode Nicharapshit. Papi Lujine
ကောင်းတဲ့အရာတွေလိုချင်တယ်မျက်စိနဲ့ကြည့်ပြီးတော့လေနေတဲ့ဆရာအယုန်တွေကိုလိုချင်တယ်နားနဲ့နားထောင်ပြီးတော့လည်းပဲတာယာတဲ့အတန်ကိုလိုချင်တယ်တောင်းတတယ်မုတ်သိတယ်အဲ့ဒီမုတ်သိမှုဆိုတာပြေပြောက်သွားသလားလို့ဆိုမပြေဘူးရလို့ရှိရင်လည်းနောက်ထပ်လိုချင်နေမြဲပဲဆန်းငံရေးတောက်တယ်လို့ပဲ တောက်လေတောက်လေငတ်မပြေဆိုတာလို့တဏှာရဲ့သဘာဝတရားဟာရလေလိုလေဆိုတာမျိုးပဲเนาะဘာရရလိုချင်နေတော့မယ်အဲ့ဒီလိုချင်နေမှုဟာပရောမဆုံးမသတ်တဲ့အတွက်ကြောင့်မုတ်သိမ့်မှုလို့ဒီလိုခေါ်တယ်ဆန်းငံရေးတောင်းပြီးသွားတဲ့ပုဂ္ဂိုလ်တရားဟာရေတောင်းလိုက်ပြီးတော့တောက်ချင်လာတဲ့စိတ်တရားပူများလာလိုက် ไผ่ตาเกยทวายยอวัดตัวได้ลุไม่ရှိဘူးตอกชินลงมั้ยဆိုတာမျိုးဖြစ်တယ်ပေါ့เนาะအဲ့ဒီသဘောပဲဒုတိယစိတ်ထဲမှာလိုချင်မှုမုတ်သိမ့်ဆာလောင်မှုမုတ်သိမ့်မှုဆိုတဲ့အရာဟာဒုတိယစိတ်ထဲမှာရှိနေတယ်အဲ့ဒီရှိနေတဲ့တဏှာဆိုတဲ့သဘာဝတရားဟာဖယ်ရှားပြစ်လို့ရနိုင်တဲ့အရာတစ်ခုဖြစ်တယ် အဲ့တော့လူတိုင်းလူတိုင်းတဏှာဆိုတဲ့မုတ်သိမ့်မှုမုတ်သိမ့်တယ်ဆိုတာရေငတ်တာကိုပြောတာဆာလောင်တာကထမင်းဆာတာကိုပြောတာအရေကိုတောက်ချင်တာကမုတ်သိမ့်တာအဖတ်စားချင်တာကဆာလောင်တာလို့စကလုံးနှစ်ခုကွဲပြားသေးတယ်နော်စကလုံးနှစ်ခုကွဲပြားတယ်အခုကမုတ်သိမ့်တာဒီစဉ်းစားကြည့်မယ်ဆိုလို့ရှိရင်ဆာလောင်မှုဆိုတာလေးက ဘိုက်ပြေးသွားရင်တင့်တိမ်သွားတာသေးတယ်မုတ်သိမ့်မှုဆိုတာတင့်တိမ်တယ်လို့သိမရှိဘူးခြေကငတ်မြဲပဲငတ်နေတာပဲဖြစ်တယ်နော်ခြေကငတ်မြဲပဲငတ်နေတာအဲ့ဒါမျိုးပြပါတာလို့ခေါ်တယ်ပါဠိမှာပြပါတာဆိုတဲ့စကားလုံးကပါတုံအိ္ဆာပြပါတာတောက်ချင်နေတော့မယ်ဘလောက်ပဲတောက်တော့အားရတယ်လို့မရှိဘူးတောက်ချင်နေတော့မယ်ဆိုတဲ့ဟာမျိုးအဲ့ဒါကြောင့်မို့လို့ တဏှာဆိုတဲ့စကလုံးရဲ့အဓိပ္ပာယ်ကိုမုတ်သိမ့်မှုဆိုတဲ့အဓိပ္ပာယ်နဲ့ယသဗျာဟောတာဖြစ်တယ်အဲ့ဒီတဏှာကိုပဲပေါ်နုဘဝိကလူတွေဟာဘဝတစ်ခုနဲ့ကျင်နပ်သလားဆိုမကျင်နပ်ဘူးနောက်ဘဝတစ်ခုလိုချင်အကောင်းကိုအများရမျှော်လင့်တယ်ကုသိုလ်ကောင်းမှုလုပ်ပြီးပြန်လို့ရှင်တယ်ဒီဘဝတဲ့ကောင်းတဲ့ဘဝလေးလိုချင်နေပြန်နော် အဲ့ဒီဘဝရောက်ရင်လည်းပဲအဲ့ဒီဘဝတဲ့ကောင်းတာတွေလိုချင်အောင်ပါပဲအဲ့တော့ဘယ်ဘဝမှာအဆုံးသတ်မယ်လဲဆိုတဲ့အဆုံးကဘယ်ဘဝမှာအဆုံးသတ်မှာမဟုတ်ဘူးရှားသမျှတွေမှာလည်းပဲကောင်းတာကောင်းတဲ့ကောင်းတာကိုမျှော်လင့်နှုံးမဲ့ရှိတယ်ဥပမာဗာနဲ့တူတယ်လဲလို့ဆိုလို့ရှိရင်ဟိုမျက်နှာကောင်ရဲ့ပုံဝှထုသဘောမျိုးပေါ့ ဟိုဘက်ခြံနဲ့ဒီဘက်ခြံစီယိုချထားတယ်သို့တော့ဟိုဘက်ခြံကလည်းမျက်စင်းချင်းမျက်ခင်းရှိတယ်ဒီဘက်ခြံမှာလည်းမျက်ခင်းရှိတယ်မျက်နှာကောင်ဟာကိုယ်ခင်းနဲ့ကိုယ်ရထားတဲ့မျက်ကိုမစိမ့်မစားနိုင်ပဲနဲ့ဟိုဘက်ခြံကိုမျောကြည့်နေတယ်ဒီဘက်ခြံကမြင်းကလည်းဟိုဘက်ခြံကိုကြည့်တယ်ဟိုဘက်ခြံကမြင်းကလည်းဒီဘက်ခြံကိုလှမ်းကြည့်တယ်လှမ်းကြည့်ပြီးတော့ သူတို့ရင်ထဲမှာဘာဖြစ်နေတယ်လဲဆိုရင်ဟိုဘက်ခြံကမျက်ကပိုစိမ့်နေဆိုဖြစ်နေနော်ကိုရထားတဲ့မျက်ကသိပ်မစိမ့်ဘူးဟိုဘက်ခြံကမျက်ကပိုစိမ့်နေဆိုပြီးအဲ့ဒါကိုမျှော်လင့်တာအဲ့ဒီတဏှာရဲ့သဘောတရားကလူတယောက်ကိုပစ္စည်းဝေတဲ့အခါမှာသူရတာနဲ့ငါရတာသူရလိုက်တာကိုလည်းကြည့်လိုက်တယ်ကိုရတာကိုလည်းကြည့်လိုက်တယ်အဲ့ဒါလိုကြည့်လိုက်တဲ့အခါမှာ သူဟာကကြီးတယ်ငါဟာသေးနေတယ်။သူဟာကပိုကောင်းတယ်ငါဟာညံ့နေတယ်လို့အဲ့လိုထင်တတ်တယ်ပေါ့။တဏှာရဲ့သဘောတရားတွေကအဲ့တိုင်းပဲ။နော်။တူတူဝေထားတာဖြစ်တော့လည်းပဲသူဟာလေးကမြတ်ပိုကောင်းမလားဆိုတဲ့အတွေးလေးဝင်လာတတ်တယ်။အဲ့ဒါတဏှာရဲ့သဘောပဲဖြစ်တယ်ပေါ့။ဒါကြောင့်မို့ဒီတဏှာဆိုတဲ့လိုချင်လောဘဟာ ဘယ်တော့မှအဆုံးသတ်တာမဟုတ်ဘူး။ရလေလိုလေဥဒ္ဒစေဆိုတဲ့ဗမာစကားဘုံတိုင်းပဲ
Lojin Muha, Veroma, Somuda Fulu, Dido Sore. And a young old messenger, dear Hore, come on, yes of Yaga, Toka, the Murio, Sobi. Jadanari, Bolara, Lubua, Trawari, Ebuama, Jadan Absinida, Ditoka, Chikame, Lusolude. Ditoka, Chikan Pilara, Danaha, Chikan Diabe. Doka Aloe, Chikan Ha, Danabe, Lutu Hora, Chetibo, no? Darlene sent Ajiroshi, Didi Chajas, the Tinsha Polo in Lanibo. Dao Biora Yayan, Dana Bonu Buiga, Nandi Raga the Hageda, Chide, Swellande, Nandi Sura Chida, Raga Sura Swellanda, no? Chai B, Swellande, Taduya the Bori Chibagon. Nandi Raga the Hageda, Chandi the Day, Sure the Wall. Swellan is so red the one it. Shendwe biro need it. Dadara, dadara, pinan dini. Tutu ayo moma, pion shui lure, sana, yeranshi. Ji, hobe changa, miaga, pusane, sir. Goyatare changa, miaguro. Think the same mulu tin. Hobe cham, miaga, pusane. Tu yatara, pujire, pukaune, gayatara, nyane. Amira tin yawsira, dadara, dadara, pinan tini, look to the court. No? Era deny the wadi arrive. Era gutanama di deny the wadi arrigo, tishi on. Ayo sai pido. Sinin don diam, shit. Eri denau musa quelide kaja. Kama denare. Kama sura. Lucinzea ayun di gu. Lujinetana, Kamadana. Ero Lujinzea Ayun Sura Bari Ubiora le Lujinzea Sura Peani Biro Lujinzea Pshela the lesson. Yesigami and Biro Yesine Miare Saint Ayunima Lujinzea Re Pare Naga Jare Danidema Le Lujinzea Pare Nakonga Nanshuare Na. Layaga layare yada, Kanagoa titriare, titrima, Lujinzea, sorry, shit. Eri Lujinzea de go Lujin dambebi, mutte nere danao, kamatana, look hot. Ero go go singing down the devil, Lulu. Yes, of ya, so much diaroria. Lubua ne, evidently said. Loga luri atene, tade agene luri da, garugaro, easy ni luyare lu. Lurai luraiha, a yeji rajive. De lukanago ma, sovado, tama luria senare kama, pauro chow donsui. Lukanago ma, na chenzi rade yoga pshemaro chowde. No, shukanago jima, na chenzi rade yoga pshema chowde. Togaidaru, Nagaidaru, no, Nabautaru, Una, Nadina, Ounsa, Erato Jout, Era Jout. Now so Yoga Najima took up pain in it, Yoga so giddy, Kinsarolu, Yoga so muji, Shimali, Jout. But then, if she made Yoga so giddy, Alan Jout. Toto, Duri Majouta, Bal, Elusui, Duri, yes, say to him, I've said it. Lujin de, damme de, mutte de, dena pshin de ra guro. Miswe lu du o ta ja de, ma chao ja bu de. Kanago ma pshin de, yo kanago yuma pshin de, yo ga ga. Di de bo a de kanago ve dukha pi nai na pshin de. Saite ma pshin de, yo ga ne ladran du de. Di de na su re di ya ga ro. Mo a tan de ya ma dukha pi nai de. เออไอ้ห่าวโหเราจောက်ได้ปกโกลนแน่ดิตลอดเป็ดปกโกเนี่ยจောက်เลยสิตรอเซนปกโกเนี่ยจောက်ดิไอ้ห่าวโปจောက်ดิคณะโกมาสวกกัดได้โยคะโกเต็มไม่จောက်หูสิทธิ์แท้มาสวกกัดละได้ไอ้โลภะรู้โทสะรู้โมหะรู้สุดดิกิริตาสุดได้ตนะฤกูรตรอเซนเนี่ยจောက်ดิว่าจောက်จောက်ตรงสิทีเดจีมาได้ทุกข์ยีฤกูตรอเมียนญา ဘုရားတို့တွေကဒီတဲ့ကြီးမားတဲ့ဒုက္ခကိုမမြင်ဘူးဒီဒုက္ခလေးကိုကိုယ်ပဲအကြီးကြီးထင်ပြီးတော့နေတယ်အေးတည်သည့်အချမ်းမဲမှာခံရမဲ့အပင်ငယ်ရဲ့မှာကြာရောက်တဲ့ဒုက္ခတွေ
ပရိသတ်ဘဝရောက်သွားလို့ရှိရင်တွေ့ကြုံရမယ့်ဒုက္ခတွေပြိတ္တဘဝရောက်သွားလို့ရှိရင်တွေ့ကြုံရမယ့်ဒုက္ခတွေကဒီတွေကြီးမားတယ်ပေါ့ရှုံးထွက်လို့မလွတ်နိုင်လောက်အောင်ကြီးမားတဲ့ဒုက္ခကြီးတွေခံစားကြအောင်အရိယသူတော်စင်တွေတော့အဲ့ဒါကိုပို့ကြောက်ကြတယ်ဒါကြောင့်မို့တဏှာဆိုတဲ့သဘောတရားကိုကိုယ့်ရဲ့ယင်တဲ့နှလုံးထဲမှာယောဂဝေဒနာကြီးသဘောထားပြီးတော့ပျောက်အောင်ကြိုးစားဖို့လိုအပ်တ
ကျောက်တယ်မြန်မြန်ခုစားကြတယ်ငွေကြီးတနာအကုန်ကြခံပြီးတော့ခုစားကြတယ်သို့တော့စိတ်ထဲမှာဖြစ်ပေါ်နေတဲ့ယောဂတဲ့ပူဆိုးတဲ့ကိလေသာယောဂမျိုးတွေကြတော့ခုစားဖို့ရစိတ်ထဲမှာသိမ့်မဝင်စားဘူးဖြစ်တယ်ဒါကြောင့်မလို့တန်တရားထဲမှာကြားတယ်လို့ပြောတာနော်ဟုတ်ပြီဒီဘဝမှာတဏှာဆိုတဲ့အဆိုးတရား နည်းနည်းရှိရင်နည်းနည်းဒုက္ခပေးမယ်များများရှိရင်များများဒုက္ခပေးမယ်နည်းနည်းရော့ရင်နည်းနည်းဒုက္ခသက်သာမယ်များများရော့သွားရင်များများဒုက္ခသက်သာမယ်လုံးဝဖယ်ရှားနိုင်လိုက်ရင်ရုံးလုံးဝဒုက္ခသက်သာသွားမယ်ဘုရားဘာသာဝင်သူတော်စင်တို့ရှင်မန်းတောင့်တနေတဲ့နိဗ္ဗာန်ဆိုတာအဲ့ဒီတဏှာကုန်တဲ့နေရာကိုဆိုလိုတာပဲလူချင်းမှုတွေကုန်သွားပြီဆိုလို့ရှိရင်တော့နိဗ္ဗာန်ဆိုတာရမှာဖြစ်တယ်ပေါ့ အဲ့ဒီကြလို့ရှိရင်လူချင်းမှုကိုအခြေခံဖြစ်တဲ့ဆင်းရဲဒုက္ခဆိုတာလုံးဝမရှိတော့ဘူးပေါ့အဲ့တော့လောကမှာကြုံတွေ့ရတဲ့ဘုံဘဝမှာကြုံတွေ့ရတဲ့ဒုက္ခတွေမှန်သမျှပဘယ်သူကနေဥဆောင်နေတာတုံးဆိုတဏှာကနေဥဆောင်ပြီးတော့ဖန်တီးနေတာဖြစ်တယ်လို့တတ္တရာတတ္တရာဖိနံဒီနီကာမတဏှာနောက်တစ်ခုကဘဝတဏှာဆိုတာဟာလူတွေကကိုရထားတဲ့ဘဝအခြေအနေလေးပေါ်မှာကျဉ်တတ်တယ်ကျဉ်တတ်နေသည်အတ
ဘလုံးနေရာနေရဘဝမှာအစဉ်ပြေတဲ့ဘဝဖြစ်ဖြစ်အစဉ်မပြေတဲ့ဘဝဖြစ်ဖြစ်ကြံခံပြီးတော့လူတွေဟာကျင့်တတ်ပြီးပျော်ရွှင်နေကြတာပဲเนาะဘာကြောင့်လို့ဘဝတဏဖြစ်ချင်သလားဆိုဖြစ်ချင်တယ်မဖြစ်တော့ဘူးဆိုရင်ကြောက်တယ်ဖြစ်ရမယ်ဆိုရင်ကောင်းတာဖြစ်ချင်ဒါကိုဘဝတဏလို့ခေါ်တယ်ဘဝဆိုတာဘီကမ်မင်းဖြစ်နေတာခန္ဓာတွေအာယရဏတွေဓာတ်တွေကိုယ်တဏမှာယုတ်တရားနန္တရ
ဖြစ်နေတဲ့ဘဝကြီးကိုမဖြစ်ရင်ကောင်းမှာပဲဆိုတဲ့စိတ်ညစ်တဲ့အတွေးမျိုးတွေရမယံကဘဝဆိုတာမလို့ခြင်းတဲ့အတွေးမျိုးတွေတရားအသိနဲ့စနစ်တကျကျင့်ကြံကြိုးကိုအားထုတ်လို့အပြည့်မြင်ပြီးတော့တွေးတဲ့အတွေးမျိုးမဟုတ်ဘူး။နောက်ဘဝမရှိဘူးဆိုတဲ့ခံယူချက်နဲ့နောက်ဘဝဆိုတာမစင်သာဘူးမရှိဘူးဆိုတဲ့အပေါ်မှာနောက်ဘဝမရှိတဲ့အပေါ်မှာခြင်းနဲ့နေတဲ့တဏှာကိုဝိဘဝတဏှာ
ကိုကိုတချို့လူတွေကတော့ရှောက်ကြံပြီးတော့ဝိဘဝတဏ္ဏဆိုတာစီးစိမ်ဥစ္စာပေါ်မှာတတ်မဲ့ထားကိုဝိဘဝတဏ္ဏလို့ဆိုကြတယ်အဲ့ဒါကာမတဏ္ဏထဲမှာပါသွားပြီးသားဖြစ်တယ်သူ့ကိုတည်တံ့ဆိုးစရာမလိုဘဝတဏ္ဏဆိုတာဘဝနဲ့ပတ်သက်တယ်ဝိဘဝတဏ္ဏဆိုတာဘဝမရှိတာနဲ့ပတ်သက်တယ်သူတို့ရဲ့ဘာသာတရားလူတွေရဲ့ကိုယုံကြည်ရဘာသာတရားအရနောက်ဘဝမရှိဘူးဆိုတာကိုလည်းကျင့်တ
အဲ့တော့နမောမရှိဘူးဆိုတာကိုကျင့်တတ်နေတာတွေကဝိဘဝတဏှာလို့ခေါ်တယ်အမှန်အကန်မဟုတ်ဘူးပေါ့ဒါကြောင့်မို့လူခြင်းမှုဆိုတာတော်တော်ဆန်းပြားတယ်လူခြင်းစရာအာယုန်တွေကိုလူခြင်းနာရိုးရတဏှာဘဝမှာဆင်းရဲမပြတ်ဖြစ်နေခြင်းနာကဘဝတဏှာဘဝမှာမဖြစ်ဘူးဆိုတာကိုကျင့်တတ်နေတဲ့ဝိဘဝတဏှာလို့ဟုတ်လား ဘဝရဲ့ပြစ်တွေကိုမြင်ပြီးတရားတော်မှာအားထုတ်ပြီးတော့မဖြစ်အောင်လုပ်တာကိုဆိုတာမဟုတ်ဘူးတရားကနော်သူ့ဘာသူမဖြစ်တာကိုပဲကျင့်တတ်နေတယ်သဘောတရားတော်အားမထုတ်ဘူးအဲ့ဒါမျိုးကိုဝိဘဝတဏှာလို့ခေါ်တယ်အဲ့ဒီတဏှာတရားတွေဟာကျေပြန့်စွာပြန့်ပွားပြီးတော့လောကလူသားတွေရဲ့တဏှာမှာဒုက္ခပေးနေတာနော်တဏှာတရားဆိုတာ อายุ 5 ปีเนี่ยจี้ไล่เลยရှင်อายุ 6 ปีเนี่ยจี้ไล่เลยရှင်รูปตนา
ရစီကမြင်ရတဲ့အစဉ်အယုံကိုတွေ့တာလားတတ္တတနာအတန်ပေါ်မှာတွေ့တာလားခန္ဓာတနာအနံ့ကိုတွေ့တာလားရတ္တတနာအရတာပေါ်မှာတွေ့တာလားဖုတ္တဘတနာအထီးတွင်းနဲ့ပတ်သက်ပြီးတွေ့တာလားကြံတဲ့စိတ်ကူးထဲမှာပေါ်လာတဲ့အယုံတွေကိုတွေ့တာဟုတ်တော့ဓမ္မတနာလို့ခေါ်တယ်ဒီဓမ္မကကောင်းတဲ့တရားကိုပြောတာမဟုတ်ဘူးသဘာဝကိုတွေ့တာလားလို့သူတို့ဆိုတယ် စိတ်ကူးကြံစည်တဲ့သဘာဝတွေနဲ့ပတ်သက်ပြီးတွေ့အဲ့လိုအယုန်နဲ့ဆိုလို့ရှိရင်တဏှာ၆မျိုးဖြစ်လာပြန်တယ်ပေါ့အဲ့ဒါလို့ကာမတဏှာဘဝတဏှာဝိဘဝတဏှာဒီ၃ခုကိုအရင်ခံပြီးတော့အယုန်၆ပါးနဲ့မြောက်တယ်နော်အယုန်၆ပါးနဲ့မြောက်တယ်ကာလ၃ပါးနဲ့မြောက်တယ်မြောက်ပွားကြည့်လိုက်တဲ့အခါနော် တဏ္ဍ၃ဌံအယင်းခံအာကာသနဲ့မြောက်ဆိုတာမြောက်ပွားလိုက်တဲ့အခါမှာတဏ္ဍဟာ၁၈မျိုးဖြစ်သွားတယ်ဆိုတဲ့စကားရှိတယ်နော်၁၈ပါးထိအောင်ပွားသွားတယ်တဏ္ဍ၃ဌံအယင်းခံကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍ၃ခုတီး၃ခုတီးပြီးအာယုန်၆ပါးနဲ့မြောက်ရလာတဲ့ရလတ်ကို ကာလသုံးပါးနဲ့မြောက်တခါရလာတဲ့ရလတ်ကိုအစ္ဆဒတ္တနံဗိဒ္ဒတနံဆိုတဲ့တဏ္ဍနှစ်ပါးနဲ့မြောက်ဟောအဲ့ဒါမြောက်လိုက်လို့ရှိရင်တရား၈ခုရတယ်လို့ဆိုအဲ့ဒါကိုတဏ္ဍဟာတရား၈မျိုးကွဲပြားတယ်လို့ဒီလိုပြောတာเนาะအမျိုးအစားပေါင်းအဲ့ဒါလို့ကွဲပြားခြားနာတယ်အဲ့ဒါလို့တဏ္ဍတွေဒီတဏ္ဍတရားဟာ ရသဗျာကသစ္စာ၄ပါးထဲမှာဒုက္ခသမုဒယလို့ဒီလိုဟောရတဲ့ဒီအစိုးတရားထဲမှာထိတ်တန်းအစိုးတရားပဲဖြစ်တယ်ပရိစ္ဆေသမုပ္ပါဒ်ထဲမှာကြည့်မယ်ဆိုရင်ဘဝတစ်ခုရလာပြီတဲ့အခါမှာဝေဒနာပစ္စယတဏှာစိတ်ခံစားမှုကိုအကြောင်းပြုပြီးတဏှာဖြစ်တယ်တဏှာဖြစ်ပြီးတဏှာပစ္စယဥပါရဏဥပါရဏပစ္စယဘောဘဝပစ္စယဇာတိဆိုပြီးတော့ တုခတွေရောက်ပြန်တယ်ပေါ့ဒါကြောင့်မို့ပရိစ္ဆေသမုပ္ပါဒ်မှာနောက်ပိုင်းဥဆောင်နေတာကပြစ္ဆုတ်ပိုင်းအကြောင်းတရားတွေထဲမှာဥဆောင်နေတာတဏ္ဍအတိတ်အကြောင်းတွေဥဆောင်နေတာကအဝိဇ္ဇာလို့ဥဆောင်မှုတရားနှစ်မျိုးကိုဖော်ပြတာဖြစ်တယ်ပေါ့တဏ္ဍကဥဆောင်တဲ့အခါမှာအဝိဇ္ဇာကနောက်ကလိုက်တယ်အဝိဇ္ဇာဥဆောင်တဲ့အလှဲ့မှာတဏ္ဍကနောက်ကလိုက်တယ်လို့သဘာဝတရားတွေမှာလူသားတွေသရဝါတ
ရှိနေခြင်းကြောင့်ဖြစ်ပေါ်လာနိုင်တဲ့အဆိုးတရားတွေကိုများများစဉ်းစားပေးဖို့လိုတယ်ရှိနေခြင်းကြောင့်အကောင်းတရားကနည်းပြီးတော့အဆိုးတရားတွေဖြစ်ပေါ်လာမှာဖြစ်တယ်အဲ့ဒီဖြစ်ပေါ်လာနိုင်တဲ့အကျိုးဆက်တွေမကောင်းတဲ့အကျိုးဆက်တွေကိုဆင်ခြင်သုံးသပ်ပြီးတိတနာကိုဒုတိဒုတိတွေဟာချိုးနှိမ်ဖယ်ရှားနိုင်မှသာကောင်းမယ်ဆိုတဲ့အတိတရားရအောင်ကြိုးစားကြပါဖြစ်တယ်အဲ့တော့မြတ်စွာဘုရား
ကိုယ်တဏ္ဍာမှာဘာတွေဖြစ်နေတယ်ဆိုတာကိုသိဖို့အခြေခံအပြင်သိနေဖို့ကိုယ်ကိုယ်တိုင်ကျင့်ကြံကြို့ကိုအထောက်အမဲ့တရားသာဖြစ်တယ်ကိုယ်စိတ်ကိုအမြဲတမ်းစိတ်ရဲ့အနေထားတစ်ခုကိုစဉ်းကျင်သုံးသပ်တတ်ဖို့လေ့ကျင့်ရမှာဖြစ်တယ်အဲ့ဒီလေ့ကျင့်မှုအတွက်ဘာတွေလိုအပ်လဲလို့ဆိုတော့စဉ်းကျင်သုံးသပ်တဲ့အခါမှာဝီရိယဆိုတာလိုအပ်တယ်တတိဆိုတာလိုအပ်တယ် သမာဓိဆိုတာလိုအပ်တယ်တတိသမာဓိပညာဝီရိယတို့နဲ့ကိုယ်တဏ္ဍာမှာဖြစ်ပေါ်နေတဲ့အရာတွေကိုစဉ်းစားမပြစဉ်းကျင်သုံးသပ်ပြီးအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးခွဲခြားသိအောင်ကြိုးစားအထောက်အမှာဖြစ်ဒါဟာဘုရားတရားတော်တွေကလက်တွေ့ကျင့်သုံးလို့ရတဲ့အရာတွေပဲဖြစ်တယ်လက်တွေ့ကျင့်သုံးရမှာဖြစ်တယ်လက်တွေ့ကျင့်သုံးခြင်းကြောင့်ဘာအကျိုးရှိတယ်လဲလို့ဆိုရင် လက်တွေ့ကျင့်သုံးလိုက်တဲ့အချိန်ကစပြီးတော့အခုလိုလိုချင်တတ်မဲ့တဲ့တဏှာတွေဟာရောကြသွားတယ်ရောကြသွားရင်ဒုက္ခလည်းရောကြသွားတာပဲเนาะဒုက္ခလည်းရောကြသွားတယ်ဖယ်ရှားပြစ်လိုက်နိုင်လို့ရှိရင်ဒုက္ခလည်းဖယ်ရှားပြီးသားဖြစ်တယ်အရေးထိုးနေတဲ့သစ်ပင်တစ်ပင်သစ်ပင်ရှိနေရင်အရေးရှိနေမှာပဲဒီအရေးကြီးကိုမလိုချင်ဘူးဆိုရင်သစ်ပင်ကိုခုံလှဲရမှာဖြစ်တယ်ထို့တူပဲ
တဏှာကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်တွေကိုမလိုချင်ဘူးဆိုရင်တဏှာကိုဖယ်ရှားမှသာရတယ်လို့သူဆိုလို့လောကလူသားတွေဟာတောကဆိုတာစိတ်ပူတာကိုဘယ်သူမှမကြိုက်ဘူးမှန်တယ်နော်တောကမဖြစ်ချင်ကြဘူးတောကကင်းဝေးနေထိုင်ရေးဆိုပြီးတော့အမျိုးမျိုးပုံပုံကြိုးစားကြတယ်ရလားဆိုမရဘူးဘာကြောင့်တောကမကင်းတယ်လဲ တောကကိုဘယ်သူကထုတ်လုပ်နေတာလဲဆိုတာကိုသေချာစဉ်းစားကြည့်လို့ရှိရင်လိုချင်တဲ့တဏှာကတောကကိုထုတ်လုပ်ပေးနေတာချစ်ခင်မှုတွေ့တာမှုလိုချင်မှုပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့နော်တွေ့တာမှုဆိုတဲ့ဒီတဏှာဟာတောကကိုဖြစ်စေတဲ့အရာသာဖြစ်တယ်တောကကိုပယ်ချင်လို့ရှိရင်တွေ့တာမှုကိုလည်းဖယ်ရမှာဖြစ်တယ်ပေါ့ ပစ္စည်းတွေ့တာတာပဲဖြစ်ဖြစ်လူတွေ့တာတာပဲဖြစ်ဖြစ်လူဆိုတဲ့နေရာမှာသူများကိုတွေ့တာတာပဲဖြစ်ဖြစ်ကိုယ့်ကိုတွေ့တာတာပဲဖြစ်ဖြစ်တွေ့တာမှုကိုလျှော့ချနိုင်မှတောကဟာရောကြသွားမှာဖြစ်တယ်တွေ့တာမှုတွေကိုမလျှော့ချဘဲနဲ့တောကကိုလျှော့ချဖို့ကြိုးစားရင်ဘယ်နည်းနဲ့မှမရနိုင်ဘူးသူတို့ဆိုလိုတယ်ပေါ့နော်ဒါကြောင့်မို့ဘဝတန်တရာမှာလူသားတွေတရားတွေရဲ့တဏ္ဍာမှာဒုက္ခပေးန
Danane Oisa Dinakua Danaya Womye Pit Yasav Yaga Hoja Soma Tala Pit Eri Naku Longu Pesha Bianamu Mandiati on Josiame Mandiati Jiavian Oisa O Peshanine Oisa O Peshanine Avian Dreda Murio Shocha Nine So Turu Nakua Quinze Nine Shinni Tala Pit Dajau Yasav Yaga Ingodra Nike Ma Tana Mulaka Totan so be a hotter she Togaro Duru Liva Duru Li Hotter Tana Simboa Sodiam Yar Tanaga Nibu Simboa Lare Sodiari Redamu Lujemu Shila Visoloji Dari Am Yoniam Dari Pilla Masura Takuna de Ku Quinze and Nine Pipola Wungu ยัสสะพะยาရှင်เล่นฮ้อจ้าถ่าได้ตุฏฐันนี้ตะคู่เว้ยปออะนี่ตุฏฐันอ่ะยัสสะพะยาก็ฌานนี่ก็อุเตปี้รอฮ้อเลยนวะเปกขุยตะนามูลเกธรรมเมธิติตามิฉิตายะหันโนตะนาอาฉีกันชื่อเดตะยากูမျိုးกูงาพะยาฮ้อเมตันตุนาถะไอ้ติยากูน้าใส่ไปท่องญาหลุ အဲ့တော့လောကမှာအဆိုးတရားတစ်ခုရှိနေပြီဆိုလို့ရှင်စက်တိုက်စက်တိုက်မကောင်းကျိုးတွေရလာတာဆိုတော့လူတယောက်မှာယောဂတစ်ခုဥပမာပဲပြောမယ်ဆိုရင်စီပိုးရှိနေတယ်ဘီပိုးရှိနေတယ်တခြားအပြင်ဥပမာယောဂတစ်ခုရှိနေအဲ့ဒီယောဂတစ်ခုကိုခြေခံပြီးတော့ယောဂတွေကဆင်ပွားလာတာဟိုအဖြစ်လာလိုက်တာအဖြစ်လာလိုက်နေဆင်ပွားလာ Sijo yoga shire solution, Sijo yoga who jump you below, yoga rea semuala. Sijo yet so juria, mate musoe, semeda who mabiahu solution, so juria seller. Era lue, Drawari who took up bibu, Dana sore, so juri who told out it. Deya, a jondia, shini jeha, sent that so juri who pupils he need a pitiful. Yoga, I just say I gone the way. Say him, I swear can need it. Kill it, I swear, yoga, I live it. Madame, I just say I gone it. Pawama, Yoa mesui, Quiboa yaw dwade, Noaboa yaw dware, Drawari boa yaw dware, Dresa moa yaw dware, Sura, do let chedive. Dresa moa madoka yawde, Gaeja dware, do let ched. Jada, she dware, do let ched. Pawama, see, look up, dema, pipido, nimon nijar. The Rawari would you like, Messu? A mandaman nijar and a luriam dijar. Mandaman neven, throw ye doka, kujinsa, be a chile. Chetty, what diha? Listen, emia, luria tapido, sanija. A lurina lelama mide, dorema, nide, conia leve. Daya sata, we don't nijar. ပင်လဲတဲမှာကြည့်လိုက်မယ်ဆိုရင်ငါးသီလေးတွေကိုငါးကြီးကစားတယ်တခါငါးကြီးကိုမိเจ้าနေကစားတယ်ဖြန်နေကစားတယ်
အဘယ်ကောင်းမှလွတ်လမ်းမရှိဘူးအားလုံးဟာတကောင်းတကောင်းစားတောင့်နေကြတာဖြစ်တယ်အလူတွေစားနေတဲ့ပစွန်ဒီမှာလူတွေကစားကြတဲ့ပစွန်ဆိုကြိုက်ကြနော်အဲ့ဒီထက်ကကြောက်ပစွန်ဆိုတဲ့အကောင်တွေကခရူးတွေကိုခွဲစားနေတာတွေ့ရတယ်ခရူးအရှင်တွေကိုအဲ့ဒါသူကဖမ်းပြီးတော့အတွင်းထဲကခရူးကောင်ကိုစားပစ်တာအဲ့တော့တကောင်းတကောင်ဟာဒုက္ခပေးနေကြတာပဲ ပင်လေထဲမှာဒီလိုငါးငါးခြင်းဖားဖားခြင်းဆိုတာရေထဲရောက်သွားရင်လည်းရေထဲရဲ့အန်ဒီကုန်းပေါ်မှာနေရင်လည်းကုန်းပေါ်ရဲ့အန်ဒီဆိုတာတွေဟာမကင်းနိုင်လောက်အောင်ဒုက္ခတွေနဲ့ကြုံတွေ့ပြီးတော့နေကြတာဖြစ်တယ်ပေါ့လူဘဝမှာအဲ့ဒီဒုက္ခတွေအနည်းငယ်သက်သာတယ်နတ်ဘဝရောက်သွားလို့ရှိရင်အတော်ကြီးကိုသက်သာသွားတယ်ဗြဟ္မာဘဝရောက်နေတဲ့အခိုက်ကလေးမှာအများကြီးသက်သာသွားတယ် အဲ့တော့နိဗ္ဗာန်မရောက်မချင်းဟာဒီဘုံ30တဘုံဝုတ်တွင်းထဲမှာကယုတ်ကင်းကယုတ်ပေါ်မှာကင်းရှောင်နေသလိုလွတ်လမ်းမရှိလှဲ့လှဲ့ပြီးတော့ဖြစ်နေကြအောင်မှာပဲဖြစ်တယ်အဲ့ဒါဘာကြောင့်လဲတဏှာကြောင့်ဖြစ်တာလို့အဲ့တော့တဏှာကြောင့်ဖြစ်လာတဲ့အပြစ်တွေဟာလွန်စွာရှိတယ်ရိုးရိုးရှင်းရှင်းလေးနဲ့စဉ်းစားနိုင်ဖို့အတွက်မြတ်စွာဘုရားကတဏှာဆင့်ပွားအစိုးတရားများဆိုတဲ့ တဏှာမူလကတုတ်တန်ကိုခေါ်ကြတာဖြစ်တယ်တဏှာမူလကဆိုတာတဏှာအခြေခံထားတဲ့တဏှာကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့အစိုးတရားတွေလို့ဆိုလိုတယ်အဲ့ဒီအစိုးတရားတွေဟာကိုမျိုးရှိတယ်เนาะမြတ်စွာဘုရားကကိုမျိုးကိုထုတ်ပြထားတာလူတွေရဲ့နေစဉ်ဘဝမှာကြုံတွေ့နိုင်တဲ့အခြေအနေတွေကိုထုတ်ပြထားတာပဲဖြစ်တယ်အဲ့ဒီမှာ နမတ္တကသပြီးတော့ကိုကုကိုစီအောင်မြတ်စွာဘုရားဗာပြောတော့ဆိုတဏံပဋိစ္စပရိယေတနာတဏ္ဏဆိုတာလိုချင်တာဟုတ်ပြီလိုချင်တာလေးဖြစ်ပေါ်လာပြီဆိုလို့ရှင်လိုချင်ုံလေးနဲ့ရပ်သွားသလားဆိုမရပ်ဘူးတဏံပဋိစ္စလိုချင်မှုကိုကြောင်းခံပြီးတော့ ပရိယေတနာရအောင်ရှာပွေခြင်းဆိုတာဖြစ်ပေါ်လာတယ်။ရအောင်လှုပ်လာပြီလေ။လိုချင်တာကိုအကြောင်းပြုပြီးရအောင်ကြိုးစားလာကြတယ်။ဒါလေလိုချင်လို့ရအောင်လှုပ်တာ။အဲ့တော့တမန်အပြင်ကြည့်မယ်ဆိုလို့ရှင်ဟုတ်တယ်လိုချင်တယ်။လိုချင်လို့ရအောင်လှုပ်တာအကောင်အဆိုးလားလို့မေးစရာတော့ရှိတယ်။နော်။သို့တော့တဏှာရဲ့သဘောတရားကိုဟောတာဒီအဆိုးတရားလို့ဆိုဒီမှာ လူချင်းချင်းကြောင့်ရအောင်ရှာရတယ်ရရအောင်ရှာတဲ့အခါမှာအခက်အခဲမျိုးစုံကြုံရတယ်အခက်အခဲမျိုးစုံကြုံရတယ်အသက်ဘေးအန္တရာယ်တွေကြုံရတယ်နော်ရှာရင်းဖွေရင်းနဲ့သေးကြတယ်လူတွေဟာဒီအန္တရာယ်ကြီးမားတဲ့ပင်လယ်ခရီးကြီးကိုဖြတ်သန်းပြီးတော့ပစ္စည်းဥစ္စာတွေရှာကြတယ်ဒုတိယကမ္ဘာစစ်အတွင်းကဆိုလို့ရှင်ကျွမ်းကြီးနောင်လို့ဆိုတဲ့လေးမြန်ကြီးနှစ်ဆင်းဟာ ဒီရှင်တွဲမောင်းနှင်လာပြီးတော့မြင်းမြင်းဝါဝအေယာဝရီမြေချောင်းမှာတွေ့သည်များလှေဖောင်စသည်ကိုပြစ်ခတ်ပြီးတော့နေအဲ့ဒီထဲမှာလည်းပဲလူတွေဟာအယောင်းဝယ်နဲ့တိတ်တိတ်ခိုးပြီးတော့သွားကြလို့သေးကြတာတွေလည်းအများကြီးပဲเนาะပင်လယ်ထဲမှာဒီကနေ့ထိသေးနေကြတာတွေလည်းအများကြီးပဲရှာပွေမှုအသက်ဆွန့်ပြီးတော့ရှာပွေကြတာဒါကြောင့်မို့စာပေကျမ်းကမှာဆိုထားတာရှိတယ် ပစ္စည်းဥစ္စာကိုလိုချင်တဲ့တဏှာရယ်အသက်ကိုနှမျောတဲ့တဏှာရယ်ဘယ်ဟာကကြီးမားသလဲဆိုပေကုန်းလေးရှိတယ်နော်စီဝိတာတာဆိုတာအသက်ရှင်လို့မှုတဏှာတာဆိုတာဥစ္စာရလို့မှုဥစ္စာရခြင်းတဲ့အခါရှေးရှေးဝေးဝေးမတွေ့နဲ့ဗမာပြည်မှာတင်ဖားကန့်ကြည့်လိုက်နော်ဖားကန့်ကြည့်လိုက် ရှင်မစေးကြောက်ရှာတဲ့လူတွေကမြေပြိုကြပြီးသေးတာနေမမနေတာเนาะအဲ့တော့မြေပြိုကြပြီးတော့ကြောက်ရင်တို့မရှာတော့ဘူးလို့ရှိလားမရှိဘူးသူတွေကလူရက်ပြီးတော့ရှားနေတော့မယ်အေးတွင်းနေကြီးတွေဆင်းပြီးတော့ရွှေတူးတာတို့ကြောက်တူးတာတို့ဒီထဲမှာပိတ်ပြီးသေးတဲ့လူတွေကလည်းကဘာမှများစွာရှိတယ်เนาะကြောက်ပြီးသေးတဲ့နေပိတ်ထားတော့ဘာတို့အဲ့ဒါလူတွေဟာကြောက်လန့်သလားလို့ဆိုမကြောက်လန့်ဘူး ပစ္စည်းရလို့မှုကအသက်ဆွန့်ပြီးတော့လောက်ကြတာဖြစ်လို့အသက်ရှင်လို့မှုတဲ့ပစ္စည်းရလို့မှုကပိုအကောင်းနဲ့လို့ပြောတာအသက်ဆွန့်ပြီးတော့ရှာတာအဲတချို့ပုဂ္ဂိုလ်တွေကတော့အသက်သေးမှကြောက်လို့
မရှာဘူးလို့ဆိုကောင်းဆိုနိုင်တယ်သို့တော့တစ်ဖက်ကကြည့်မယ်ဆိုလို့ရှင်အသက်အသေးခံပြီးတော့ပစ္စယောစာရအောင်ရှားနေကြတာထောက်လို့ရှင်လူတွေရဲ့တဏ္ဍာမှာဖြစ်တဲ့လူချင်းနဲ့တဏ္ဍာဟာအသက်ပေါ်တွေ့တာတဲ့တဏ္ဍာနဲ့ပစ္စယောစာကိုတွေ့တာတဲ့တဏ္ဍာဘယ်သူကအကောင်းတယ်လဲလို့ဆိုရင်ပစ္စယောစာတွေ့တာတဲ့တဏ္ဍာအကောင်းတယ်လို့ပြောသူဆိုတာနော် တခါတော့ပုံဝတ္ထုလေးတစ်ခုဖတ်တဲ့ထဲမှာအင်္ဂလိပ်လိုရေးထားတဲ့ပုံဝတ္ထုလေးတရားလူတယောက်ခရီးသွားတဲ့အခါမှာအဲ့ဒီလူကလမ်းမှာဓမြရိနဲ့တွေ့တယ်ဓမြရိနဲ့တွေ့တော့ဓမြကသူ့ကိုဖမ်းလိုက်တယ်ဖမ်းလိုက်တဲ့အခါသူကအသေးအလဲအဲ့ဒီဓမြကိုခုခံတယ်အသေးလဲခုခံခုခံရုံးထွက်ပြီးတော့သူကလွတ်အောင်ကြိုးစားသွား လွတ်အောင်ကြိုးစားတယ်ဒါပေမဲ့လို့သူဟာအင်အားတလောက်ကြီးရှိတာမဟုတ်ဘူးအဲ့ဒီလူကသူ့လက်ထဲသူ့အိတ်ထဲမှာဘလောက်ပါတော့ဆိုရင် 1 ဒီကောင်ကတော့ငွေနေတစ်ချက်တောင်မှဒို့ကိုခုခံလိုက်ပြီးတော့ဒို့ကိုပြန်ပြီးတော့အန်ရယ်လုံးလိုက်တာတရားများဆိုရင်ဒို့အသေးအသက်မလားမသိဘူးလို့မှတ်ချက်ချတယ်အဲ့ဒါကြည့်လေနော်နေသည့်ဖြစ်စေများသည့်ဖြစ်စေပစ္စည်းပေါ်တွေ့တာမှုဟာအတ္တမကြီးမားတယ်လို့ဆိုလိုတယ်အသေးခံပြီးတော့ပြန်ခုခံတယ်ဒီလိုဆိုလိုတယ်ပေါ့အေးဒါကြောင့်မို့တဏ္ဏပတိစ္စပရိယေသနာ လူချင်းမှုကိုအကြောင်းပြုပြီးတော့ရှာကြတယ်တက်ဆွန်ပြီးတော့ရှာကြတယ်အဲ့ဒီရှာတယ်ဆိုတဲ့နေရာမှာဒီအကောင်းကြီးရှာတယ်လို့မထင်လေနဲ့မကောင်းမှုအကုသိုလ်တွေနဲ့လှုပ်ပြီးတော့ရှာကြတယ်နော်သူများတဲ့တတ်ပြီးတော့ရှာကြတယ်ခပိုင်းနှိုက်ပြီးတော့ရှာကြတယ်လူရက်ပြီးတော့ရှာကြတယ်ညသူများအိတ်တဲ့အချိန်မှာဖောက်ထွင်းခိုးယူပြီးတော့ရှာကြတယ်ဟောတဏှာကိုအကြောင်းပြုပြီးရှာကြတာလေ ဒီပြဿနာတွေဟာဘယ်သူကြောင့်လာလဲဆိုရင်တဏှာကြောင့်လာတာလို့မတန်မှတ်ထင်ရှားတယ်เนาะအကယ်၍ဒီလူတွေဟာတဏှာဆိုတဲ့လူချင်းဆန္ဒမရှိဘူးဆိုရင်ရှားမှာမဟုတ်ဘူးလေလူချင်းမှုကိုအကြောင်းပြုပြီးရှားကြတယ်ဟုတ်ပြီရှားတော့ပါဖြစ်လေပရိယေသနံပဋိစ္စလာဘောတဲ့ရှားတော့ရတာဘောတဲ့လူချင်းနာရလာပြီအဲ့တော့ရလာပြီဆိုတော့အေးသွားဗလားလို့ဆိုဘယ်အေးပါ ရှာတဲ့အခါလိုချင်တာတွေရလာတယ်ရလာတဲ့အခါဘာဖြစ်တော့လာဘံပဋိစ္စဝိနည်းစယောရလာတဲ့အပေါ်မှာဆက်လက်ပြီးတော့ဘာတွေဖြစ်တော့ဆိုဝိနည်းစရာဆိုတာစိတ်ထဲမှာစီမံခန့်ခွဲဆုံးဖြတ်မှုတွေပေါ်လာတယ်ဒါကကားဝယ်မယ်ဒါတိုက်တယ်မယ်ဒါဘာလုပ်မယ်နဲ့ငွေလေးရလာရင်မလုပ်ဘူးလားစဉ်းစားကြည့်နော်ထီလေးပေါက်လာရင်တောင်မှစဉ်းစားတယ်လေ လောကဘာသုံးမယ်လောကဘာသုံးမယ်စီမံချက်တွေချတယ်အဲ့ဒါကိုဝိနည်းစရာတော့ခေါ်တယ်ဆုံးဖြတ်ချက်ထွက်လာတယ်ရလာတဲ့ငွေလေးကိုအသုံးချဖို့ဆုံးဖြတ်လာတယ်ဘာသုံးမယ်ဘာသုံးမယ်ဆိုတာတွေဖြစ်လာတယ်ဆက်လက်ပြီးတော့ဟိုလုံးဆောင်မှုတွေဟာတိုးတက်လာတယ်ဒါပြန်အဲ့ဒီဆုံးဖြတ်မှုကိုအကြောင်းပြုပြီးတော့ဘာဖြစ်လာပြန်တော့လို့ဆိုဝိနည်းစရာပဋိစ္စဆန္ဒရာကုန်တဲ့ အဲ့ဒီသုံးဆွဲမှုဆုံးဖြတ်ချက်ချတဲ့အတိုင်းလှုပ်ဆောင်လိုက်တဲ့အခါမှာပို့လို့ပို့လို့လူချင်းမှုတွေ့တာမှုတွေဟာဖြစ်လာပြန်တယ်။ကာဆိုလို့ရှင်လည်းဒီကကတော့မော်ရနိုင်လုံးအကြီးတဲ့ဒီတဲ့ကောင်းတဲ့ဝယ်အောင်မယ်။ဒါပဲ။ဒီတိုက်ကသိအစင်မပြေသေးဘူးဒီတဲ့ကောင်းတဲ့ဟာတိုက်ကိုဝယ်အောင်မယ်။ဒီမြေကကျင်းလွန်းတယ်ဒီတဲ့ကျယ်တဲ့ဟာဆောက်အောင်မယ်။အိမ်ကလည်းဆောက်အောင်မယ
ဘုရားကိုပွားလာတဲ့ခြင်းထဲမှာရက်သွားတာမဟုတ်ဘူးရှားလာပြန်တော့လေအဲ့ဒါလူတွေဖြစ်လာတယ်တဲ့အဲ့ဒါကိုမြတ်စွာဘုရားဟောတာဝိနည်းဆေယံပဋိစ္စသန္ဓရာကိုဆုံးဖြတ်ချက်ချပြီးတော့ဝေဖန်ခွဲချပြီးပစ္စည်းကိုအသုံးပြုတဲ့အခါမှာအေးသွားတာမဟုတ်ဘူးနောက်ထပ်လိုချင်တဲ့သန္ဓရာကတွေထပ်ပြီးတော့ပေါ်လာတယ် Sanara Ari Bola Rekha Bhavidam, Sanara Gambadesa, Isotana. Lujimuri, Tamemuri, Swabu Biro.
Isodana, Sokain Tamuri, Pipola, Nga Naha, Sure, Adwirin, Sokain Tari, Danga Baina, Nga Baina, Nga Josie Bosu, Sokaila, Isodana, Sumia Chichada, Kupaine, Sura, Tijao, Sajo Sarani, and Lojari, no? Pinesai Mood Tijao. Sinisi had in Halu, Pesang would be down such a Sazan in a lojare, lo era is so done. Lomu laida, Lomu viro, so kind haviro. Luriha, Eri lu, Nanga halu, a be that. Gose tema, a be that, so kind hare, piscine, padela, be papillo. Is so done, but they sa, break a hole. They bite hare. ตุไปเนี่ยสรเอาเตเตชาๆตึ้งไปปิ๊ดถ่าเลยเออแล้วตึ้งไปถ่าหมู่จ้องปิ๊ดปิ๊ดบ่ผิดเปลี่ยนเนาะสอปริกหังปฏิสะมิสริยันตึ้งไปถ่าออกปิ๊ดจ้องปิ๊ดได้อาการจ้ะกูหากูตุ๊ยมะถี่มาไม่ใจผู้นอกซ้อมมาจี้ดาดอกไม่คันได้กูเปสิตุ๊ยมะไก่น่ะแล้วไม่ใจผู้กูเปสิกูตุ๊ยมะอยู่มาแล้วซ้อยิ่งล่ะเลยป้อ မထီနဲ့မတို့နဲ့တန်ငါဟာဆိုတဲ့မစ္စရိယသဘောလေးတွေပါလာတယ်အဲ့တော့မစ္စရိယဆိုတာတဏှာနဲ့တွဲတာမဟုတ်ဘူးသူကမစ္စရိယရဲ့နောက်မှာဘာလိုက်တုံဆိုဒေါသနဲ့လိုက်တယ်တွေ့ဘူးကြလိမ့်မယ်တရိစ္ဆာန်ယုံနဲ့ကိုသွားကြည့်လိုက်အခါမှာကြာကြီးတွေချင်းတွေကြီးတွေအစာကျွေးတယ်မဟုတ်လားကိုယ်အိမ်မှာဆိုလဲတွေးပါတယ်ကြောင်လေးတကောင်ကိုအစာကျွေးကြည့်ပါလား တော်မောင်ကြောင်လေးတကောင်ကြွက်ဖန်းတာကိုတွေ့ဘူးလိမ့်မယ်ဘာသာတဲမှာကြွက်ကလေးတကောင်ရသွားလို့ရှိရင်သူဟာအရင်တုန်းကသဘောကောင်းတဲ့ကြောင်လေးဟာအဲ့ဒီအချိန်မှာသူနားသွားရင်မန်ဖီတော့တာနော်ဘာကြောင့်လို့ဆိုရင်သူ့လက်ထက်ကအစာဟာသူ့ပိုင်နေဆိုတာကိုသူမစ္စရိယစိတ်တွေပေါ်တာအဲ့ဒါလာမထီးနဲ့တန်ငါဟာချင်းနေကြီးတွေကြားကြီးတွေတရိစ္ဆာန်တွေထဲမှာလောင်ထားအလွန်စားနေတယ်အလွန်စားနေလို့ နေစဉ်သတ်မှတ်ထားတဲ့အသားကိုပြစ်ပြီးတော့ကျွေးလိုက်တဲ့အခါမှာအေးစေစေစားပါလားမစားဘူးပစံနဲ့ကြိုက်ပြီးတော့မန်ဖီးနေတာဘာကြောင့်မန်ဖီးတာမစ္စရိယကြောင့်မန်ဖီးငါဟာမထီးနေဆိုတာမျိုးလာတာလူတွေမှလည်းပဲအဲ့တိုင်ပဲလူတွေကမန်ဖီးတာမျိုးကတမျိုးဖီးတာပေါ့ချင်းသေးဟိန်းတယ်လို့တော့မဟုတ်ဘူးပေါ့နော်လူတွေကလည်းမစ္စရိယငါဟာမထီးနေဆိုတာစိတ်ဓာတ်မျိုးနဲ့ပဲရှိနေတာပဲအမြဲတမ်းလေး ကိုယ်ကိုယ်လဲဒါပိုင်ထားပြီးဆိုရင်ငါလိုကာကြီးစီနိုင်ရလားတို့ငါလိုတိုက်တဲ့နေတိုင်းရလားငါလိုနေစဉ်သုံးနိုင်ရလားဆိုတဲ့မန်ဖီမှုတွေကရှိလာလေအဲ့ဒါမစ္စရိယသဘောလို့ဆိုလို့ရပရိက္ခဟံတိမ့်ပိုက်မှုကိုအကြောင်းပြုပြီးတော့ပရိက္ခဟံပဋိစ္စပိုင်ဆိုင်တိမ့်ပိုက်မှုကိုအကြောင်းပြုပြီးတော့မစ္စရိယကိုယ့်ဟာကိုယ်နှမျိုးဝန်တုံမှုသူများနဲ့မဆက်ဆံလို့မှု သူများထိတာကိန်းတာမကြိုက်တဲ့သဘောတရားတွေဟာဖြစ်ပေါ်လာတယ်လို့ဆိုတော့အခုသူတရားတွေဆက်လာတာပဲเนาะဆက်လာတာဒါနဲ့တင်အေးတာမဟုတ်ကမ္ဘာစစ်ပွဲကြီးတွေဟာအဲ့ဒါကြောင့်ဖြစ်အရှိန်လဲပိုင်းမှာစစ်ပွဲဖြစ်နေတာဘုန်းကြီးတို့ဂျာမနီသွားတော့မေးကြည့်အဲ့တော့အမေရိကန်နိုင်ငံကအီရန်နိုင်ငံကိုဝင်တိုက်ပြီးတဲ့အချိန်လေးမှာဂျာမနီရောက်သွားတယ်ရောက်သွားပြီးတော့သူတို့ဘယ်လို ချင်းချင်းချက်ပေးမလဲလို့သိချင်တာ ਨੇ အမေရိကန်ဘာလို့အီရတ်ကိုတိုက်ထားလဲလို့မေးလိုက်တဲ့အခါဂျာမနီကမေးသမျှဂျာမနီကဘာပြောတော့ဆိုရေနံလိုချင်လို့တဖြည်းတည်းပဲဟုတ်လားရေနံလိုချင်လို့တိုက်ထားတယ်သူတို့ရဲ့အဖြေကတခုတည်းပဲအဲ့တော့ကမ္ဘာမှာစစ်ပွဲကြီးတွေဖြစ်နေတာဟာလည်းပဲကိုအကျိုးစီးပွားကိုကာကွယ်ဖို့စစ်တိုက်နေကြတာဒါဖြစ်တယ်ငါပိုင်ထားတာမထီးနဲ့ ငါဟာလာပြီးတော့ဒီကောင်ထိမယ်ဆိုရင်မခံဘူးဆိုတဲ့စိတ်ဓာတ်တွေနဲ့အဲ့ဒါလိုလုပ်နေကြတာဒါဖြစ်တယ်ပေါ့ကိုယ်ပိုင်ဆိုင်မှုကိုကျူးကျော်မှာဆိုလို့ဒီနိုင်ငံကြီးတွေဟာလက်နက်ကြီးတွေအသုံးချပြီးတော့စစ်တိုက်နေကြတာဒီသဘောပဲငါအာနာမထီနဲ့အာနာပေါ်မှာလည်းပဲမန်ဖီတာပဲအာနာကိုချုပ်ကင်ထားတဲ့မစ္စရိယအဲ့ဒီမစ္စရိယတရားဟာမျိုးစုံရှိတယ်ထင်မယ်နော်ရထားတဲ့ယာဓုကိုလူမယ်
လောကကြီးဟာပြဿနာတွေဖြစ်နေတာတွေကြီးသမျှဟောဒီတဏှာရဲ့လက်ချက်တွေကြီးပဲအကုန်လုံးเนาะတရားစပြီဒါစဉ်းစားကြည့်ပါလေဒါပြဿနာဟုတ်တယ်လားမဟုတ်ဘူးလားဆိုတာအမြဲတမ်းစဉ်းစားကြည့်လို့ရမြတ်စွာဘုရားတရားတော်တွေဟာကမ္ဘာပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့နည်းစနစ်တွေအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်အရာဆိုရင်တဏှာဆိုတာကိုဖယ်မှာမဖယ်ဘူးဆိုရင်ဒီပြဿနာတွေဒီလိုပဲဖြစ
arekore. Misariya go jambu viro, song chare. Areka. Song chare. Hode. Areka. Song tare. Song ne. Dine. Ban atare. Tomo migan did I eat a tear tare. Tomo dori tata cut. Misariya jambu viro. Ah, matinez upunzane. Era. Long, Piomeso, no, long young Sichaya on Lu Piojarabo, no, long young Sicha, de Gero, Miseriazur, Naha, Martine Sude, Ti Sudia, Sienema, Bob Walla, Lu, Taria, Simanyara, Dapchetego, Miseriazure, Sudiaja, Agulu, Areca, Sure, Song Chamuri, Pielare, E. Kawesosha Muri, Ti Dime Shiri, Baisa Mu, Jambu, E. Kawesosha Muri, Nava Lila. တော့တာမန်ကြီးမယ်ဆိုရင်တော့ဒီဒါလောကကြီးရဲ့ဖြစ်ပျက်နေတဲ့အနေအထားတွေတကူအကြောင်းအကျိုးမြတ်စွာဘုရားအခြေခံအကြောင်းတရားတွေကိုရှာပြတာအဲ့ဒီရှာပြတာတွေကိုသိရှိနားလည်ဖို့လိုအပ်တယ်ဗောဒါကြောင့်ဒါဖြစ်နေတယ်ဆိုတာသိရှိနားလည်ဖို့ဟုတ်ပြီမစ္စရိယံပဋိစ္စနှမျိုးဝန်တို့မှုကိုအကြောင်းပြုပြီးတော့အာရခေါဆောင်းလျှောက်ထိမ့်သိမ့်ထားခြင်းလောကကြီးအုပ်ထားခြင်းဆိုတာဖြစ်လာတယ် ဒါဖြင့်စောင်းလျှောက်ပြီးဆိုရင်တော့ဘာတွေနဲ့စောင်းလျှောက်တာတော့ပဇာနဲ့စောင်းလျှောက်တာလားတောခိုင်ုံလားဆိုတော့ဘယ်ဟုတ်မလဲနော်စောင်းလျှောက်မှုကြတော့ဘာတွေလာတော့မြတ်စွာဘုရားဟောထားတယ်အာရခဋိကနာဋိကရဏကိုယ်ပိုင်နဲ့ပစ္စည်းကိုစောင်းလျှောက်မှာဆိုတာကိုအကြောင်းပြုပြီးတော့ဒါနာဒါနာထုတ်ကြင်ဒုံးနဲ့ကာဝယ်မယ်တတ္ထာဒါနာလက်နဲ့ဆွဲကြင်လက်နဲ့နဲ့ကြင်မယ်ဒုံးနဲ့ ရှိခေကတော့ဝရင်တုတ်ဝရင်တုတ်နဲ့ကာကွယ်တာပေါ့နော်အခုခေတ်တော့စွန့်ထက်တဲ့လက်နဲ့ကြီးတွေနဲ့ကာကွယ်လာတယ်အဲ့တော့တတ်ထာဒါနာလက်နဲ့ကိုဆွဲကြင်ရင်ဆိုတာဖြစ်ပေါ်လာတယ်တဲ့ဒုတ်ဆွဲကြင်ရင်လက်နဲ့ဆွဲကြင်ရင်အဲ့ဒီဆောင်းလျှောက်ဆောင်းသိမှုကိုအကြောင်းပြုပြီးတော့ဒုတ်ကြင်နာတွေဖြစ်လာတယ်လက်နဲ့ဆွဲကြင်နာတွေဖြစ်လာတယ်နော်ဒီ မထီမတို့နိုင်အောင်ကာဝယ်ဆောင်းလျှောက်မှုတွေလုပ်လာတယ်စောင့်နေချတယ်ဒါရင်လားလို့ဆိုပြီးမကသေးဘူးအဲ့ဒီနောက်မှာစကားများကြတယ်အချင်းများတယ်ပိုင်လို့မှုနဲ့ပတ်သက်ပြီးတရားစွဲတယ်တရားယုံနေရောက်တယ်နော်ပိုင်ဆိုင်မှုနဲ့ပတ်သက်လာပြီကလဟတဲ့ရံဖြစ်ကြတယ်သူပိုင်နာငါပိုင်နာနဲ့ဆိုပြီးရံဖြစ်ကြပိုင်ဆိုင်မှုနဲ့ပတ်သက်ပြီးရံဖြစ်ကြတယ်ဝိကဟတဲ့ ဝိကဟဆိုသူကလည်းသူပိုင်နေလို့ယူဆတယ်ကိုကလည်းကိုပိုင်နေလို့ယူဆတယ်အယူဆတွေကွဲပြားခြားနားလာပြီဝိဝါဒအငင်းခုံရတယ်တရားယုံရောက်တယ်ညင်းညခုံရဖြစ်လာတယ်ဟောတော့ကကြီးမှာဖြစ်နေတာဒါကြောင့်ဖြစ်တာဘုခုလို့ဖြစ်တာဒီမှန်သမျှဟာဒီအကြောင်းတိုင်းပဲဒီအစိုးတရားတွေဟာဖြစ်ပေါ်နေတာဖြစ်တယ်ဒါရင်လားဆိုမကဘူး တူဝွန်တူဝွန်နေမဲငဆဆိုပြီးတော့ဆဲရည်တဲ့စကားတွေပြောလာကြတယ်ချိုးချိုးသားသားပြောတာမဟုတ်ဘူးเนาะနေမဲငဆဆိုတာတွေပြောလာကြတယ်လူတွေဟာဒီပြဿနာဖြစ်လာပြီဆိုလို့ရှိရင်ဘယ်သူမှချိုးချိုးသားသားမေတ္တာပို့နေတာမဟုတ်ဘူးเนาะဆဲကြတယ်ဆိုကြတယ်ချိန်ကြတယ်မောင်းကြတယ်တူဝွန်တူဝွန်ဆိုတာ ကြံကြံထန်ထန်စကားပြောတာနင်းနင်းနင်းနဲ့ကလည်းပြောလာကြတယ်အဲ့ဒါတွေမကဘူးပေတုံညခုံတိုက်မှုတွေပြဿနာဖြစ်လာရင်ခုံတိုက်ကြတယ်သူပိုင်နာမဟုတ်ဘူးသူပိုင်နာဟုတ်တယ်နဲ့ဖေးကနေပြီးတော့ဝင်ပြီးတော့တတ်ရှိုးတယ်ခုံတိုက်တယ်မူတာဝါရလိန်ညတယ်ခလိစားကြတယ်အမှန်တရားမပြောကြဘူးတရားယုံမှလည်းပဲမတရားသက်သေးတွေလိုက်ပြီးတော့မဟုတ်တာတွေထွက်ကြတယ်ဆိုကြတယ် ပစံရရင်ရတယ်လို့လုံးကြတယ်ဆိုတဲ့အကုသိုလ်တရားတွေဟာဇက်တိုက်ပဲဝင်လာတော့တာပဲအကုန်လုံး
Buddha Wada. Anike Babaga Agudala Tama Tambuondi. Yasavya Jincho Vira Biolita. Namagoma. No. Namagoma Jincho Vira Biolita. Namagoa. Misari Areka Digarana. Sanshamu Jambu Vira. Akulu. A soldi area, set a people of your lare. Now, Soma Agudu diari, a yen boa moon, a piatanariha, a chiche, people of your laraha. Luji mu, che can be, danao, che can be, dana sem boa lare, a soldi area da pite. A gayrida Luji muga, masage, Luji mu, machino, u solo sheno, ti piatanari, the kuma pila mamma, ho poo. တဏှာကနေဖြစ်ပေါ်လာတဲ့အစိုးတရားတွေကိုမြတ်စွာဘုရားဒီသုတ္တမှာခုလိုဟောကြားတာဖြစ်ပါတယ်တရားချက်ကိန်သူတော်စင်ပြိဿပေါ့နော်မိမိတို့ရဲ့စိတ်ထဲမှာရှိနေတဲ့အစိုးတရားတွေကိုဖြစ်ပေါ်စေနိုင်တဲ့တဏှာဆိုတဲ့ဒီအခြေခံအကြောင်းရင်းတစ်ခုကိုလျှော့ချနိုင်ဖို့ကြိုးစားအထောက်ကြရမှာဖြစ်တယ်ဘာနဲ့လျှော့ချရမလဲဆိုရင်အမှန်တရားကိုသိရှိနားလည်အောင် နှလုံးသွင်းစဉ်ဉဏ်ဖြင့်လျှော့ချရမှာဖြစ်တယ်လူကိုတွေ့တာတယ်ဆိုတဲ့တဏှာပစ္စည်းကိုတွေ့တာတယ်ဆိုတဲ့တဏှာဒီတဏှာတွေဖြစ်ပေါ်လာပြီဆိုလို့ရှိရင်လူတယောက်ကိုတွေ့တာနေပြီဆိုလို့ရှိရင်တော့ထိုလူတယောက်နဲ့ပတ်သက်တဲ့မတည့်မတည့်ရှုစပွဲမရှိတဲ့အတုပတရားကိုပွားများအထောက်အမှာဖြစ်တယ်ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတွေ့တာမှုတွေများလာပြီဆိုရင် ပစ္စည်းကတော့လေလူကိုစွန့်လူကတော့လေပစ္စည်းကိုစွန့်ဆိုတဲ့မမြဲတဲ့အာနိစသင်ညာတရားကိုဖြစ်ပွားစေပြီးတော့အားလုံးဟာထားပြီးခဲ့ရမှာ၄ကြီးပဲဖြစ်တယ်ဆိုတဲ့တရားနှလုံးသွင်းခြင်းဖြင့်လျှော့ချရမှာဖြစ်တယ်အဲ့ဒီနည်းတွေနဲ့လျှော့ချနိုင်မှသာလေအခုပြောတဲ့တဏှာဆင်ပွားအစိုးတရားတွေဟာကင်းဝေးသွားမှာရောကြသွားမှာဖြစ်တယ်ဒါကြောင့်မြတ်ဗုဒ္ဓရဲ့အဆုံးအမနဲ့အညီ မိမိတို့ရရှိထားတဲ့ဘဝမှာတဏှာဆိုတဲ့တွေ့တာမှုတရားကိုလုံးဝမဖယ်ရှားနိုင်သေးရင်လည်းပဲအတိုင်းအတာတစ်ခုအရာရောကြအောင်တို့တွေကြိုးစားအထောက်ကြရမှာဖြစ်တယ်ဆိုတာကိုတတိထားပြီးတော့တဏှာရောကြရေးကြိုးစားအထောက်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဖေးရန်ကွာချမ်းသာကြပါစေမေတ္တာရေးချမ်းသုံးငါးဖြံ ရင်ကျန်ကြပါစေမေတ္တာရေးချမ်းသုံးငါးဖြံရင်ကျန်ကြပါစေရင်ကျန်ကြပါစေသက်ရှိကြမ္မာသက်ရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေ သေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေဓမ္မောတရံပြိဝေတဝါနဝိသာသဗေတမှုဟတာအာဇရမရာတိတိဘာဝံနိဗ္ဗာနံယန္တုသာရော ဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းပြောက်ကြည်တရားစေကိုဘိဝိဒဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာသဗေပူဇာညင်းနောက်ကိလေသာဆေရတောက်ဟုသမ ्या တို့သည်တမှုအတာပိင်းကြဘဲတွင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောင်းပေမရောက်အောင်ပဲဖြောက်အပ်ကုန်သည်ဟွန်တုစင်စစ်မသွေဖြစ်ကြပါစေကုန်သတည်း အာဇရမရာအိုခြင်းလဲကွာနာခြင်းလဲကင်းသိခြင်းလဲရှင်းထသောတိတိဝံကိရိတဟုပုခတ်တေကိဉ္ဉာအစေဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြို့တော်သောသာရဝတ္တရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်
Yandu Parami Sense Mienem Nyue Malin Bonte Sayardaw Mujabase Gondadi.